ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့ဒီနေ့နေတာတက်မှာကယူနာရတဲ့ကိုခံစားရတယ်ဖျားသခင်ကကျမတို့ကိုကျမ်းမာခြင်းအသက်လမ်းဆန်းခြင်းအသက်ခွန်အားအသက်နဲ့ပို့ဆောင်ပေးတော်ကြောင့်ဖျားရှင်နာမသာ၍ဘုန်းကြီးပါစေလို့ကျမတို့ဘေးနားမှာရှိတဲ့အထိုင်နေတဲ့ကျမတို့ရဲ့တငယ်ချင်းတွေကိုမိတ်ဆွေတွေကိုဖျားရဲ့နာမဘုန်းကြီးပါစေတင့်၌ဖျားရဲ့ရှလုံစစ်စစ်ပါစေလို့ကျမတို့ဆုတောင်းအောင်နော်
ဒီနေ့ကျွန်မရွေးချက်လာတဲ့စာပိုက်ကလေးကိုဖတ်ချင်ပါတယ်ဖိလိပ္ပိဩဝါဒစာအခန်းကြီး2ငယ်4နဲ့5ဖိလိပ္ပိဩဝါဒစာအခန်းကြီး2ငယ်4မှ5ကိုမှုရာကိုမရှုမမှတ်ဘဲသူ့မှုရာကိုအထင်းချင်းရှုမှတ်ကြလို့ယေရှုခရစ်၌ရှိသောထိုစိတ်တဘောကိုသင်တို့၌လည်းရှိစေကြလို့တဲ့နောက်တစ်ခါဖတ်ပါမယ် ဖိလိပ္ပိဩဝါဒစာအခန်းကြီး2ငယ်4မှ5ကိုမှုရာကိုမရှုမမှတ်ဘဲသူ့မှုရာကိုအထင်းချင်းရှုမှတ်ကြလို့ယေရှုခရစ်၌ရှိသောထိုစိတ်တဘောကိုသင်တို့၌လည်းရှိစေကြလို့အင်္ဂလိပ်တန်းစာတွေမှာ amplify တွေမှာ ဘယ်လို ရေးထားလဲ ဆိုရင် let each of you esteem and look upon and be concerned for not merely his own interest but also each for the interest of others အဲ့ဒါဘာကိုပြောလဲဆိုရင် ကျမတို့ကကိုယ့်အမှုရာဘိုးပဲမရှုမှတ်ပဲသူ့ရဲ့အမှုရာဆိုတဲ့အခါမှာကိုယ့်ရဲ့စိတ်ဝင်စားတဲ့အရာကိုယ့်ရဲ့မိသားစုအရေးပေါ့နော်ပြောရမယ်ဆိုကိုယ့်ရဲ့မိသားစုအရေးတဲ့သူများရဲ့အရေးကိုလည်းစိတ်ဝင်စားဖို့သူများကိုလည်းကိုညီမစားဖို့သခင်ယေရှုဖျားသင်ထားခြင်းဖြစ်တယ်နောက်ပြီးတော့အငယ်9မှာဘာလို့အဲ့လိုပြောရတာလဲဆိုရင် Let this same attitude and purpose mind be in you, which was in Christ Jesus. Now, to touch in it, amplify my. Let him be your example in humility. အဲ့တော့သင်ရဲ့နှိတ်ချခြင်းယေရှုခရစ်၌ရှိသောစိတ်တဘောဟာသင်၌ရှိစေပါယေရှုခရစ်ရဲ့စိတ်တဘောဟာဘာလဲသူနှိတ်ချခြင်းရှိတယ်လူတွေကိုသူကူညီမစားတယ်ထို့ယေရှုခရစ်၌ရှိသောစိတ်တဘောဟာသင်၌လည်းရှိစေပါလို့ပြောတယ်နောက်ကောရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး2မှာလည်းဘယ်လိုပြောတယ်လဲဆိုရင်ခရစ်တော်ရဲ့စိတ်ဝိညာဉ်ကိုသင်တို့ဟာခံရပြီအဲ့တော့ယေရှုကဘာပြောလဲဆိုတော့ယေရှုရဲ့စိတ်
ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုကြွလာလေးကိုကျွန်မပြန်ဆင်ခြင်တဲ့အခါမှာကျွန်မဘာအရာလေးနဲ့တသက်ခံခြင်းလဲဆိုဘုရားသခင်ပြောတယ်ကိုအမှုရာကိုမရှုမှတ်နဲ့သူ့အမှုရာကိုရှုမှတ်ဟုတ်တယ်ဘုရားကနံပါတ်1ကျွန်မတို့ရဲ့အတ္တတာမဖြစ်တယ်နံပါတ်2ကကျွန်မတို့ရဲ့မိသားစုကိုပြုစုပါမယ်နံပါတ်3เนาะနံပါတ်3ကသူများဖြစ်တယ်အဲ့တော့ဘုရားကိုကျွန်မတို့ယုံတည်တဲ့ကိုယ်ွယ်တဲ့ကို
ကျွန်မအဲဒီဇီရိုကိုထိမှန်းနေဖရားရဲ့ဇီရိုတောင်ကျွန်မအဲဂျူလိုင်အဲဂျူန်20ရက်နေ့ကနေပြီးတော့ဇူလိုင်10ရက်နေ့ထိကျွန်မညီမပြီကိုပြန်သွားတယ်ကျွန်မရဲ့မိသားစုတွေအဲမိတ်ဆွေအမှုတော်ဆောင်တွေနဲ့လည်းကျွန်မဝမ်းမြောက်စွာတွေ့ရတဲ့အတွက်ဖရားရဲ့နာမဘုန်းကြီးပါစေအဲ့တော့ဒီမေလကုန်ခဏနီးလောက်မှာကျွန်မတို့ဆောင်ပွဲတွေလည်းပြီးပါတော့ကျွန်မလည်းဘွဲယူခံနေအချိန်ဖြစ်တယ်ဒ
ကျမခင်မွန်းရဲ့ဒီအရင်ကကုမ္ပဏီမှာအလုပ်လုပ်တဲ့ဘော့စ်ရဲ့ပေါ့နော်သူကဘာလဲဆိုမြန်မာမှာရှိတဲ့အမှုတော်ဆောင်တွေတချို့တွေပတ်စနလီတကူညီနေတာရှိတယ်လေအသင်းတော်ကနေမဟုတ်ပဲနဲ့ကုညီနေတော့အဲ့တော့ကျမခင်မွန်းကပြောတဲ့သူအေးသူစားဗမာပြည်ပြန်တော့မယ်ပေါ့နော်ဆရာကိုသွားပြောတော့ဆရာနေဒါဆိုရင်သူ့ရှီကိုလှုပ်လိုက်ဆိုကျမလည်းတော်တော်နဲ့သူ့ရှီကိုမတော်နိုင်သေးဘူးပေါ့နော်က
တဲ့နေရာထဲမှာရေဘူးဒီဟိုပီးရင်ကျမဟိုပါဗောနော်သူများကလည်းအနောက်ချက်မဖြစ်ချင်တော့အရင်နေ့ချမ်းဘူးတဘူးလေးနဲ့အများရန်သွားတယ်ဘယ်နေရာသွားသွားဗောနော်အဲ့တော့ तू ကရုံးပေါ်ချိန်လိုက်တယ်ဟုတ်ပြီတဲ့နေမြမပြီပြန်မယ်ဆိုတော့တဲ့လာတွေ့ပါတဲ့ तू ရုံးမှာဆိုကျမ assignment လိုက်ပို့တော့ကျမရောက်သွားတယ် तू ရုံးကိုရောက်သွား17နိုင်ခွဲဗောနော်17နိုင်ခွဲဆိုကျမအဲ့တော့ antibiotic လေးတောက်ရတဲ့ခါမှာတော်တော်တော့ပင်ပန်းနေတယ်ဒါပေမဲ့ကျမရောက်သွားပြီးတော့ तू ငိုရုံးမှာထိုင်တာ तू ကလည်းကုမ္ပဏီကိုစပြီးတော့ဆရာနောက်တစ်ယောက်ကထွက်သွားတော့ तूစားပြီးတော့ကုမ္ပဏီမှာအလုပ်တွေများနေတာပေါ့နော်များတော့ကျွန်မ2နာရီစောင့်ရတယ်နော်17နာရီခွဲရတယ်3နာရီခွဲအထိအ
အဲ့မှာအဲ့ကော်မရှင်ကနေမှာငုတ်တော့အရင်လဲအေးတော့ကျမအနွေးတွေလည်းဟိုပွားတွေလည်းကျမထုံးပြီးအဲ့လိုသူကအဲကောင်းခန်းထဲမှာပြီးတော့ဟိုပန်ကလည်းမှုတ်ထားသေးရဲ့ပန်ကလည်းဓာတ်ကြီးလေးတွေအဲ့နဲ့ကျေးဇူးတော်ပဲကျမလည်းအလုပ်လို့ရောနေချမ်းလို့လာဟုတ်တယ်လို့ကျမနေကောင်းပြီးကစားတော့ဒါကြောင့်ရတယ်ကိစ္စမရှိဘူးလို့သူလည်းအလုပ်တွေလုပ်နေနေကဲကဲဒါဆိုရင်းနဲ့ ตัวนี่ภิโรเอ๊ะเดี๋ยวสุภิโรตัวอ่ะกุญญีแก่ดาลงแก่แต่6ล่ะตัวลูไม่จ้องไม่ရှိတော့ငွေမပို့ရဘူးလေအဲ့တော့ตัวไอ้ไอ้สาอုတ်တွေကိုလေလှန်တာတွေ့ရချင်းလှန်ပြီးအလုံးတွေဟာဒီဆရာလည်းဘာတွေလုံနေလဲမသိဘူးကျွန်မလည်းအဲ့ဆောင်းဆောင်းဆေးရှင်ချင်းနေပေါ့เนาะအဲ့လိုဆောင်းနေနေဟာတွေတွေ့ပြီးတဲ့ငါ6လောက်အောင်ရှိပြီဒါပေမဲ့လည်း6လဆာဆိုတော့ तू တွတ်တယ်တွတ်တွတ်တွတ်ပြီးအဲ့
ဖျားရဲ့ရင်ကျင်ပြီကျမပြောလဲဆို my heart is for permanent ကျမအဲ့တလုံးမပြောလဲကျမရဲ့နှလုံးသားမြန်မာပြည်အတွက်ဖြစ်တယ်လို့ကျမစင်ကာပူကလည်းမှရှိတယ်အသိတော့ဘူးလဲကျမစိတ်ဝင်စားတော့မြန်မာပြည်လဲကျမရဲ့တိုင်းပြည်ဖြစ်တော့ကျမမမေ့နိုင်ဘူးเนาะအဲ့တော့ပြောရဲကမဟုတ်ပြီတဲ့နင်းနှငါထက်စကားပြောမယ်တဲ့ဒါနဲ့ तू ကနေကဲတဲ့လာတဲ့ coffee ตัวเสียอะไรบ่มาพี่โตทัชเช่นเลยเนาะไอ้หลุမျိုးนี่ตูเปียวနေနေနောက်จ้ะတော့ตูငွေไปไล่တာဘာသူ့ဘသူတွေကိုပေးအဲ့ဒါနဲ့ကျမကလည်းရောက်သွားပြီးတော့နောက်နေ့ချက်ချင်းပဲကျမဘဲမှမသွားသေးဘူးဒီသူပေးလိုက်တဲ့လူတွေကိုကျမခေါ်တာပေါ့เนาะအိမ်ခေါ်ပြီးတော့ကျမပေးလိုက်တယ်သူတို့ဒီလိုမျိုးပဲပေါ့เนาะဒီဆရာကဒီလိုပြောတယ်မင်းတို့တွေလည်းဘယ်လိုရတဲ့အကြောင်းကိုချက်ချင်းပြောပါတခါကကြာရင်เนาะမြန်မ
အဲ့တော့အချင်းချင်းကိုယ့်အမှုရာကိုမရှုမှတ်ပဲသူ့အမှုရာကိုရှုမှတ်တဲ့အခါမှာเนาะဒါဖျားကြောင့်ဖြစ်တယ်ကျွန်မကကိုခနာတော့တကယ်အရန်ပိတ်မမ်းမိမသွားအချိန်ဦးဒါမဲ့ကျွန်မကသူများရဲ့အမှုရာကိုရှုမှတ်တဲ့အခါမှာเนาะဒါဖျားကြောင့်ဖြစ်တယ်အချိန်ပေးရတယ်အဲ့ဒါနဲ့ဒါဒီတစ်ခွက်ပြီးသွားပြီနောက်တစ်ယောက်ကျတော့ဒီဆီယာမကကျတော့ဗာလဲဆိုကျွန်မသူနဲ့ကျွန်မတိတာကဟိုကကြာပြီပေါ့
ကျွန်မတို့ကတော့ဒီဘိုင်ဘယ်နဲ့အမြဲတမ်းကျွန်မတို့သူ့ဆုတောင်းချက်တွေတင်တယ်ဒီဆရာမဘာပြောလဲဆိုအေးသူစားတဲ့နေပမာပြပြန်မယ်ဆိုတော့တဲ့ငါနဲ့လည်းတွေ့ပဲအကြောင်းပေးတယ်ဆိုတော့ကျွန်မကိုခေါ်တယ်ခေါ်ပြီးတော့သူနဲ့ကျွန်မနဲ့စကားပြောအဲ့လိုပဲကျွန်မအဲ့လိုကလည်းနေအဲ့လိုပေါ့နော်ချောင်းနေဆိုးတဲ့အခါမှာကျွန်မရေဘူးတွေနဲ့ရေနွေးချမ်းနေနဲ့အဲ့လိုမျိုးသွားတဲ့အခါ
Belu piao le so tua di pasang upi lai. No, min su tau mi yo, teke ti tui de ministry shi ya su pi. Padu upi le me piao siya malu, me yong ha shiung ne de. Piya ye jizu o chi mo ne, jama ba piao chen ne su yin. Ko mu ya go mi shiung ma be, tu mu ya go shiung ma de kama, piya ga tu lo lo ba le. Aro, Abraham go piya kya piao, ten a pi, lu miyo bang gong ji kan sa ya me. Aro, Yeshu kri a pi, jama ru Abraham ya ta tami ye pi de kama, ten a pi, lu miyo bang gong ji kan sa ya me. Jama ga, sai siya malu. ပါလို့ဆိုဘုရားကကျမတော့ပြောတယ်ဘုရားသခင်ကျမကသူများအတွက်တမိဟာသူများအတွက်ဘလက်ဆင်းဖြစ်စေပါဆိုတော့ဘုရားရဲ့ဟိုတံတားလေးပေါ့နော်ဒီဘက်ကတအုပ်စုနဲ့ဒီဘက်ကတအုပ်စုသွားဖို့သူကဒီမှာနေတယ်သူကဒီမှာနေတယ်ဒါပေမဲ့ကျမကိုတံတားနေနဲ့ဘုရားကနော်ဟိုအတုံးပြုတ်စေတာဖြစ်တယ်အဲ့တော့တခြားမင်းနေဆွေဝီဒိုးပေါ့နော်အဲမုံစုံမတာတနာပြုတ်နေတဲ့မင်းနေဆွေကိုအဲကျမပါဝင်ခဲ့ရတယ်ဟို
black governance is subject လေးရှိတယ်ပေါ့နော် subject ရှိတယ်ကျွန်မတက်ချင်တယ်ပထမတစ်ရက်ကတော့ဂျေဇုတော့တက်ပြီးသွားတယ်ဒုတိယတစ်ရက်မှာကျွန်မနှစ်ချိန်တော့တက်လို့ရမယ်မနေ့ပိုင်းအဲ့တော့နောက်နှစ်ချိန်ရတော့ကျွန်မမြန်မာပြည်မှာအဲ့တော့လည်းဆရာမတွေခုနကျွန်မအလှငွေပေးလိုက်တယ်ဆိုတော့တွေ့တယ်ဆရာမတွေကလည်းရောက်နေတယ်ရောက်တော့သူတို့နဲ့ကျွန်မအချိန်ယူဖို့ရှိတယ်တခြားတက်နေရမှာနောက်ဆရာမတယောက်ရှိသွားဖို့ပဲအဲ့တော့ကျွန်မဒီနေ့ချိန်ကိုကျွန်မတော့တော့တော့နေရဘာလို့ဆိုတော့ကျွန်မမနေ့ပိုင်းဆိုရင်ငါ၈နာရီအစီဟိုဖျားရှိခိုးတယ်လေနော်အကြောင်းသူတွေအကြောင်းသားတွေဆုတောင်းတော့ကျွန်မလည်းပါဝင်ခြင်းနဲ့ဆိုပြီးတော့အရင်ကကျွန်မတို့အလှည့်ချဥဆောင်ရတယ်ဒါနဲ့သွားတယ်လမ်းမှာကျွန်မလည်းမြန်တိုင်းမဲနဲ့နော်ကိုခရီးရောက်ဖို့ကိုသွားတဲ့ခါမှာအချင်းကနေအမျိုးသမီးတယောက်ကဖြတ်ခနဲ့ဆိုကျွန်မရှင်ရောက်လာပြီးတော့သူကဘာပြောလဲဆိုအဲတဲ့အိုးတဲ့ဘယ်လိုပါပဲစင်ကာပူကတ်ဆမ်မူတိလာတယ်အဲ့လိုမျိုးပြောတဲ့ခါကျကျွန်မသူ့တစ်ချက်စဉ်းစားကျွန်မ तू ကတ်ဆမ်လို့မေးရနော်ကျွန်မဘာသွားသဘောပေါက်လဲဆိုသူ့ကြည့်လိုက်အိန္ဒိယအမျိုးသမီးလေးဖြစ်တယ်နော်
အဲ့ဒါကျမပြောတယ်ဟေးလို့နင်ပြောချင်တာICUပြောလာလားလို့ကျမသွားပြီးတော့တလွဲထင်တာလေနော်အင်မီဂရေးရှင်းဟုတ်တယ်ဟုတ်တယ်တဲ့သူကလေအဲ့ဒါကျမလည်းကျမအမြင်မြေပုံအမြင်မ်းဆောင်တယ်နော်ဒီမှာနေပေမဲ့ကျမမြေပုံဆောင်တော့အေးဒီကနေဒီလိုလိုသွားစီရင်ကူကနေအစင်းကိုပြောင်းပြောင်းပြီးလို့ရှိရင် အတန်းရှင်းနိုင်ခွဲအဲ့ဒါနဲ့သူကဘာပြောလဲဆိုသူမသွားတတ်ဘူးလေအေးအဲ့ဒါဆိုရင်တော့မင်းမသွားတိုင်ငါလိုက်ပို့ပေးမယ်လို့ကျမပြောတယ်ICA ရောက်ပြီးလို့ရှိရင်နင်ရောက်ရင်လောက်တက်လာလို့အဲ့မှာသွားရမယ့်နေရာကိုတိလာတိတယ်ဒါဆိုလိုက်ပို့ပေးမယ်ဆိုတော့ကျမသူ့ကိုခေါ်သွားတယ်ခေါ်သွားတဲ့အခါမှာကားမှသူကလက်မှတ်သူ့ရဲ့ အဲ့တော့ဒီလိုပဲကျမတို့ကြည့်တယ်အေးမင်းကိုလို့တရားဟောကားလို့ဂျေဆုပြုရယ်ဆိုသန့်ကျူးလို့ပြောရတယ်နော်လို့ကျမသူ့ကိုဆရာလောက်တာမို့သင်ပေးတာနော်သူကဟုတ်တယ်တဲ့သူအံ့ဩပြီးကျမတို့အလို့ကြည့်ကျမပြောတယ်ယေရှုကိုမင်းသိလားလို့ကျမသူ့ကိုမင်းများတော့မပြောဘူးနော်ယေရှုကိုသိလားယေရှုကိုကျမမဟုတ်ဘူးနော်လို့ဂျေဆပ်ကနင့်ကိုကူညီတာလို့အဲ့ဒါကျမသူ့ကိုခေါ်သွားတယ်အေးစီရန်ကိုကနေအဲ့နောက်
ဟဲ့လို့အဲ့ဒါဆိုငါလည်းတဟိုးသွားမှာတယ်ဟဲ့နေငါ့ကိုစောစောစီးပါလုံးပြောတာဒါပေမဲ့ကျွန်မအားမချောမင်းမင်းမင်းပြေးပြီးတော့လေကျွန်မလည်းလို့သူကပြောတာတော့လို့စင်ကာပူကတ်စတမ်ဒါပေမဲ့ကျွန်မအိုက်စီယေထင်လို့အေးလူတွေကအဲ့လိုမှားတယ်ဒါဆိုရင်လို့ဆရာလို့ပြောပြပါကျွန်မဘယ်လိုသွားရမလဲလို့အမြန်ဆုံးဒါဆိုရင်လည်းနင်တို့ရဲ့ပြန်ပြီးတော့တဲ့ဟိုကွင်းစထရီးပေါ့နော်အဲ့ဒီဟိုဘူကတ
ဟုတ်တယ်ဟုတ်တယ်ဒီကားစီးပြီးငါကြဟိုးသွားမှာတယ်မင်းဟိုရောက်တော့တက်လာတေချာတော့ကျွန်မလည်းပတ်ဖို့လည်းမပါဖမ်းမှာပါတော့သူ့တော့ကြဟိုထိလိုက်ဖို့လို့မဖြစ်နိုင်ဘူးเนาะဗီဇာလည်းမရှိဘူးဒါနဲ့သူကဟုတ်တယ်ဆိုတော့သူကတော့သိတယ်เนาะအဲ့ဒါတော့ပတ်လုပ်ပေးထားတဲ့ဟာလေးเนี่ยသူကသွားပြီးတစ်လို့လဲတော့နှစ်ချက်ပြားလေးတွေသူကစပေးဆရာမလို့သူကအဲ့ဒါလေးကိုသွားပြီးတော့အဲ့ဟာလေးเ
ကျမတို့ဓမ္မကဘာမှမဟုတ်ဘူးလို့ဒါပေမဲ့ကျမအယံဝမ်းမြောက်တယ်ကျမကလေးလို့လူအနေနဲ့သူကိုဖျားကကျမအားဖြေးလို့နော်ဟိုတံတားလေးအနေနဲ့ကျမကိုတုံးနေအတွက်ဖျားခင်နာမှာဘုံကြီးပါစေအဲ့တော့ယေရှုခရစ်၌ရှိသောစိတ်တော်တင်း၌ရှိစေပါလို့ပြောရကမှာယေရှုခရစ်ရဲ့စိတ်တော်ဟာကျမတို့ထဲမှာရှိရတဲ့ကောင်းထဲမှာပါပြောလေခရစ်တော်ရဲ့စိတ်ဝိညာဉ်ကိုသင်တို့ကခံရပြီဆိုတော့ကျမတို့ထဲမှာယေရ
ဖျားသခင်ကမှာတွေ့ရမလားလို့ကျမတို့အဆုတောင်းနေတယ်ဖျားသခင်လို့ဘာပဲဖြစ်ဖြစ်ကျမရေလောင်းလိုက်တဲ့မျိုးစိတ်ကလေးကဘာဖြစ်လို့ကျမတို့ရေလောင်းတဲ့သူရှိတယ်စိုက်ပြိုးတဲ့သူရှိတယ်အပင်ကိုကြီးတွားစေတာဖျားသခင်ဖြစ်တော့အော်ကျမကရေလောင်းတဲ့သူလားစိုက်ပြိုးတဲ့သူလားနော်ရိတ်သိမ်းတဲ့သူလားဘယ်သူမှတော့မသိနိုင်ဘူးတနေ့တည်းတစ်ချိန်ချိန်မှာတော့ဒီမျိုးစိတ်ကလေးကအသက်ရှင်ပါစေလို